ဒုတိယကမ္ဘာစစ်လက်ကျန်ဆိုင်ကယ်တစ်စီးနဲ့မိုင်မောင်းများစွာကိုကျော်ဖြတ်ပြီးနိုင်ငံပေါင်းများစွာကိုစွန့်စွန့်စားစားခီးသွားလာခဲ့တဲ့အသက်18နှစ်အရွယ်မိန်းကလေးတစ်ယောက်အခုလိုနိုင်ငံပေါင်းများစွာကိုဆိုင်ကယ်တစ်စီးနဲ့ခီးသွားလာခဲ့တာနှစ်ပေါင်း60ကျော်ကြာပြီဖြစ်ပေမဲ့သူ့လိုဆိုင်ကယ်တစ်စီးနဲ့ကမ္ဘာပတ်နိုင်ခဲ့တဲ့သူကတော့မြန်မာနိုင်ငံမှာအခုချိန်ထိမရှိသေးပါဘူးသူ့ရဲ့ကမ္ဘာပတ်အတွေ့အကြုံတွေနဲ့ဘဝဖြတ်သန်းမှုတွေအကြောင်းကိုအေးမီဆန်ကတင်ဆက်ထားပါတယ်ရှင်မြတ်ဖရာဒုက္ခနဲ့ဒုက္ခနဲ့အန္တရာယ်နေမြတ်မြယူတော်မူကြပါ30ပုံကျင်းနေဦးတပ်ပြီးတော့မြယူတော်မူမြယောက်ချမ်းသာကြရရှိပါစေတော့အင်္ဂလန်မှာ Pioneers of Burma ဆိုပြီးတော့သူတို့ကခေါင်းစဉ်တက်တယ်အိန္ဒိယမှာဂျဝါဟာလာနေရူကသူ့အိမ်မှာခေါ်တွေ့တယ်အာရှတက်ရဲ့စွန့်စားဝင်သူများဆိုပြီးတော့ Republic Day of India မှာဂုဏ်ပြုပါတယ်နာမည်ကဒေါက်တင်နေစင်ကမ္ဘာကိုဆိုင်ငင်းနဲ့ပတ်ခဲ့တဲ့မြန်မာနိုင်ငံမှာတူတည်းရှိတဲ့အမျိုးသမီးဘာသာကြီးလေးခုစတင်ထွန်ကားတဲ့နေရာအကုန်လုံးရောက်ခဲ့တယ်အင်မတာမှစိတ်ဝင်စားစရာကောင်းတဲ့အီဂျစ်ပီရမစ်တွေဂါဇာပီရမစ်တွေရောက်တယ်မမ်မီရုပ်တွေတွေ့တယ်ဂါဇာမှာရှိတဲ့ကမ္ဘာအကြီးဆုံးပီရမစ်ကြီးရောက်တော့ဟာငါတို့ကနတ်သိမ့်ပါလားဒီပီရမစ်ကြီးကနေရာကြီးမှာမဟုတ်ပဲအဲ့ဒါပြီးတော့ဖားတော့ထူးထူးဆန်းဆန်းတစ်ခုတွေ့ခဲ့တာတော့ပင်နေသေးပေါ့ဆွမ်းငင်အာမရှိဘူးဘယ်လိုပဲခုံစင်ခုံစင်ပေါ်နေရောအဖားတော့သွားတော့က Euphrates နဲ့ Tigris ဆိုတဲ့မြင်းနဲ့တွေ့ချာမှာ Babylonia ဆိုတဲ့ရှေ့တုန်းကမြို့ကြီးရှိခဲ့တယ်အဲ့ဒါပြီးတော့ကောင်းငင်ကြီးကဘယ်လောက်မြင့်လဲဆိုတော့သူတို့အကုန်လုံးဝိုင်းပြီးတော့တာဝါကြီးအကြီးကြီးတစ်ခုလုပ်တယ်အဲ့ဒီကိုလည်းရောက်တယ်စိတ်ဝင်စားစရာကောင်းတဲ့တကက် Middle East နေရာကိုရောက်တယ်အဲ့ဒီကတခါ Greek ကိုရောက်တယ်သူဟာငယ်စဉ်ကပညာရေးဘက်မှသာမကအာကစားဘက်မှလည်းထူးကျွန်ခဲ့ပါတယ်။ဒါကြောင့်လဲကမ္ဘာပတ်ဖို့အစီအစဉ်ကိုအစာပိုင်းမှာစပိန်နဲ့ထွက်ဖို့သူတို့စဉ်းစားခဲ့ကြတာပေါ့။အဖွားကငယ်ငယ်တုန်းကအတန်းထဲမှာအများအားပထမအဲ့ဒါပြီးတော့အာကစားမှလည်းထူးကျွန်တယ်။အဗမာပြည်မှာစပိန်ပြိုင်ပွဲမှာရွှေတောင်နဲ့ပြည်ကိုပထမရတယ်။တိုက်နဲ့ပြည်နဲ့မှလည်းပထမရတယ်။နိုင်ငံခြားသွားဖို့လဲအရွေးခံရတယ်ခရစ်စီခါနဲ့ကိုနဲ့နှစ်ယောက်ဒါပေမဲ့မိဘတွေကနိုင်ငံကြောက်မလွတ်နိုင်ဘူးเนาะဘာဖြစ်လို့ဆိုတော့သမီးတယောက်ထဲမွေးထားလို့တက်လို့ရเนาะသာအဲဟုတ်သူ့ဖေဘက်ကအဖိုးဟာမစ္စတာအန်ဒိုမြန်မာနိုင်ငံပြထမဦးဆုံးသောရဲချုပ်ကြီးသူ့မိဘက်ကအဖိုးကတော့ထောင်ပိုင်ဆရာဝန်ကြီးဒေါက်တာဂျိမ်းစ်တီဖိုးကိုအကြောင်းပြုပြီးသူ့ဖေမစ္စတာစကင်နာဟာထောင်ရာရှိဘဝမှာသူ့မိဒေါ်လာမီနဲ့ရေဆက်ဆုံးခဲ့ကြတယ်အဖေရဲ့မိသားစုကခရိယန်နေအဖေရဲ့အဖေကဗမာပြည်ကိုစပြီးတော့ရောက်တော့ရဲဌာနကိုသူစပြီးတော့ Burmese Police Force ဆိုပြီးတော့သူကဖွင့်ခဲ့တယ်နာမည်ကအန်ဒဝသူစီဗမာပြည်တစ်ပြည်လုံးကိုတိုင်ခံလှည့်လေတဲ့အခါမော်လမြရောက်တော့ရာစသရစ်နွယ်ဘွားမော့ညီမနှစ်ယောက်ကိုတွေ့တယ်မတ်ငွေနုတဲ့အတော်ကနောက်တစ်ခါအမေဘက်ကကြည့်တော့အမေရဲ့အမေကရှန့်အစ်စ်မွန်နယ်စော်ဝါရဲ့သမီးအမေအဖေကဆရာဝန်ကြီးသူ့ကို1935ခုနှစ်ကသူ့ဖေအလုကြရာစစ်တွေထောင်ရှိမှာမွေးဖွားခဲ့ပါတယ်သူသက်18နှစ်မှာတော့နှစ်ဖူးစာရွာလဲပြီးအသက်40ကျော်အရွယ်ရှိတဲ့တစ်တော်အေးပိုင်ဥပါတုံနဲ့အိမ်တောင်ကျခဲ့တယ်သူသက်18နှစ်1955ခုနှစ်မှာခင်မွန်ဥပါတုံနဲ့အတူကဘာပက်ခီးစဉ်ကိုသူတို့စတင်လိုက်ကြတယ်သမီးအကြီးဆုံးမွေးပြီးမှမော်တော်ဆိုင်ကယ်တစ်စီးနဲ့ကဘာပတ်မယ်ဆိုတဲ့အတွေ့အခေါ်ပေါ်လာတယ်နေရာသစ်တွေ့ခြင်းနဲ့လူမျိုးအသစ်တွေ့ခြင်းနဲ့ရင်းချင်းမှုအသစ်တွေကိုလေ့လာခြင်းနဲ့နော်တမိုင်းကြောင်းတွေထောက်ထားတွေလေ့လာခြင်းနဲ့ဆိုတဲ့အတွေ့ပဲကောင်းထဲမှာဝင်သွားတယ်လေအဥပဒေလည်းရှိတယ်ကိုအားကိုရတဲ့ယောက်ျားလည်းပါတယ်ဆိုတော့စွန့်စွန့်စားစားသွားလိုက်တာပဲသမီးဒုတိယကဘာစစ်ကအကျန် BSC မော်တော်ဆိုင်ကယ်ကြီးနဲ့နော်ကဘာပတ်ဖို့အစထွက်တယ်ရန်ကုန်ကနေကလက်ကနာကိုရင်းနှီးငွေတင်မောပေါ်ဆိုင်ကယ်တင်လို့သူတို့စပြီးထွက်လိုက်ကြတယ်
ဝေးကြီးအချိန်နေကြောင်းစစ်ကြံမော်တော်ဆိုင်ကတပတ်နွမ်းနဲ့ကဘာပက်ဖို့ထွက်ခဲ့ကြတဲ့သူတို့နှစ်ယောက်ရဲ့ခရီးကခက်ခဲတွေပြင်းနေပေါ့တနေ့တစ်ခေါက်ပြက်တယ်မျက်ရည်နဲ့မျက်ခွတ်သွားတယ်နောက်က fog တွေရောရှေ့ fog တွေရောမမစပရင်မမပါဘူးခုံလိုက်ရင်အာခါ့ကိုအောက်အောင်သွားတယ်တိတ်နာတာပဲအိန္ဒိယမှာတော့ပြင်းမြောင်းပေါက်ပြီးတော့မော်တော်ဆိုင်ကကြီးရေးတဲ့ပါသွားတယ်အမနာအေးတဲ့အချိန်ကြီးမှာရွှဲ့နေတာပဲဝက်စားရွှဲ့မော်အကုန်ဆွဲအဲ့ဒီအချိန်မှာဘွားတို့အဖော်ပါတယ်မဇဖာကနဂါဆိုတဲ့နေရာဓမြတွေပေါ်တယ်အဲ့လူကလည်းဗာပြဲစကားမပြောနဲ့စကားပြောရင်မိမမှန်သိသွားမယ်ခေါင်းတွေကလည်းအုပ်ပြီးတော့လိုက်ခဲ့ဆိုတော့အဲ့လိုပဲသွားညူးတယ်လီနာကြတော့မော်ဆိုင်ကပြုတ်ကြတယ်ဒဏ်ရာရတယ်သူကနေပြီးတော့ပစ္စည်းတွေအစ်စ်ဝယ်ပြီးတော့ဘိန်းတစ်ဘိန်းအစ်စ်ဝယ်ပြီးတော့ကွာနောက်ကအဲ့ဒီဘင်းကြီးထားပြီးတော့သူ့နောက်ကပြန်လိုက်လာခဲ့ရတယ်တတော်ကိုကြီးကရဒုက္ခရောက်ပါတယ်ဒါကြီးကလည်းပြုတ်အရှိနောက်တောင်မြောက်မှာရှိတဲ့နိုင်ငံတွေကိုစွန့်စွန့်အစားစားပတ်နိုင်ဖို့သူတို့သွားရလန်ခီမှာငွေရှာရင်းခရီးဆက်ခဲ့ရတယ်ဗမာပြည်ကထွက်တော့ကတယောက်ကို88ပေါင်ပဲပါတယ်အပိုပတ်ဆံလဲဗမာမယူပါဘူးတိုင်းပြည်ကလည်းကြက်တဲနေတဲ့အချိန်သို့တော့လမ်းမှာအလုံးလုံးသွားတယ်ဥပဒုတ်ကဓာတ်ပုံဆရာဓာတ်ပုံနေထုတ်တယ်ထုတ်ပြီးရင်အဘွားပကြီကောက်ချက်လိုက်တယ်လိုက်ပြီးရင်ဓာတ်ပုံတစ်ပုံကိုငွေ10နဲ့ရောက်နေအိန္ဒိယမှာအဖွားတို့ကစာရေးတယ်မမပြည်အကြောင်းရေးတယ်မမပြည်ရဲ့ရင်ကျက်မှုအကြောင်းကိုဖော်ကျူးတယ်ပြီးတော့ All India Radio မှာ Talks ပေးတယ်ပြီးတော့ Pakistan Radio မှာလည်းပြောတယ် Iraq Radio လည်းပြောတယ်နော်ရှိသမျှ Radio တွေမှာပြောသားတယ်သတင်းစာတွေမှာရေးတယ်အဲ့ဒီပတ်စံနေနဲ့အဖွားတို့ဆက်သွားတယ်အဲ့နော် Okay ရတော့နိုင်ငံပေါင်း30ကျော်မိုင်အားဖြင့် 5,000 ကျော်သွားခဲ့တဲ့သူတို့ရဲ့ကဘာပက်ခီးစဉ်မှာအသက်အန္တရာယ်ကိုချိန်ကျောက်ခံရတဲ့အထိကြုံတွေ့ကြရတာပါအကြီးအကျယ်အသင်းတန်လဲဖျားခဲ့ဘူးလေအဲ့ခီးပေါ်မှာသေမတတ်ပြစ်ဘူးလေခလေးပြတ်ကြဘူးလေပါကစ္စတန်လဲကြအောင်သေမတတ်ခံစားရတယ်အဲ့ပြတ်ကြတဲ့ဓာတ်နောက်တစ်ခါဖြစ်တာကရာချီမှာအသေးအတန်ဖြစ်တယ်ဒုက္ခတွေကတော့အများကြီးခံစားရတာပေါ့သမီးနောက်တစ်ခါကျတော့သက်ခံဒါရတဲ့မှာလေအဲ့ရတယ်အဲ့ဒီကပြီးတော့မှတခါအီရတ်မှာဘတ်ဝမ်လို့ပြောတဲ့ဂျစ်ဆီလူမျိုးတွေရှိတယ်သူတို့ကအဖွားတို့နှစ်ယောက်ကိုတွေ့တဲ့အခါကျတော့ဖမ်းပြီးတော့လက်ရောခြေရောတုတ်တယ်မိရှုပ်ထားတယ်မိဘုံကြီးအကြီးကြီးရှုပ်ထားတယ်ကိုငိုတာပေါ့နေဝင်ရည်သရောမှုံပြပြမှာကားတစီးကဖြတ်လာတယ်မိနဲ့ထိုးကြည့်တော့အဖွားတို့မြင်တယ်အဲ့ဒီလူတွေစကားကိုသူကတတ်တယ်မင်းတို့ဘာလုပ်တာလဲဆိုဒီလူတွေကိုမိဖုတ်စားမလို့တဲ့မင်းတို့ဘူးကလောက်ခိုင်းလဲဗာလဲညာလဲသူကစိတ်ဆိုးပြီးတော့ဝုန်းနိုင်ကျပြီးတော့ဓာယူပြီးတော့လက်တွေအကုန်ဖြီးမော်တော်ဆိုင်ကနဲ့တက်ဒီကောင်နဲ့ငါထိမ့်နာမပြတ်သွားငါနောက်ကလိုက်ဟာစိတ်ချမ်းသာရေကိုယ်ချမ်းသာပြည့်စုံကြပါစေမြမြမြသူတို့သွားရနိုင်ငံအရေးရမှာအမှုပညာရှင်တွေနိုင်ငံခေါင်းဆောင်တွေနဲ့အထင်ကြီးပုဂ္ဂိုလ်တွေရဲ့ချီးကျူးဂုဏ်ပြုတာတွေအားပေးကူညီတာတွေကိုသူတို့ရရှိခဲ့ပါတယ်ဒါ Mount Batten of Burma ပါဒါကြောင့်လဲသူ့ရင်ထဲရအောင်ထိုးပေးလိုက်တဲ့အဖိုးမဖြစ်နိုင်တဲ့ပုဂ္ဂိုလ်ကျော်ရရဲ့ဂုံပြုလက်မှတ်တွေဟာဒီနေ့တိုင်းသူ့ကိုပီတိတွေပေးနေစေပါ The Faisal the second of Iraq He was the last king အဲ့ဒီတော့ Iran ဘုရင်နဲ့လဲတွေ့ခဲ့ပြီ Iraq မှာ Baghdad မှာ Faisal the second ဆိုတဲ့ဘုရင်နဲ့လဲတွေ့ခဲ့ပြီ Saudi Arabia ဘုရင်နဲ့လဲတွေ့ပြီနော်ဂျော်ဒန်ရောက်တဲ့ခါတော့ဂျော်ဒန်ပြည်နဲ့ဆုံခဲ့တယ်ဒါတွေကတိုက်ပြည်ရဲ့အထွတ်အထိပ်နယ်နဲ့ဆုံရတဲ့နေရာအချိန်ကြီးပေါ့လေနော်ဥပဒုတ်ကတော့တအားသဘောကျသွားတယ်သူအင်မတန်မှချစ်တဲ့ကဘာကျော်ဟောလိဝုဒ်မင်းသမီးသူက Ingrid Bergman ဆိုရှိတယ်အော်စကာဘူး14ဆုလား15ဆုရထားတယ်အသူနဲ့ဒူဒူအဲ့ဒီညာကသူရဲ့အဆိုကျော် Tax Ritter ရဲ့ Endowed Tonight Program အပါလာတော့ချက်ချင်းပဲဗမာပြည်မှာနေဘူးတဲ့ပုဂ္ဂိုလ်တွေကဖုန်းနေဆက်တာအဲ့ထဲမှာဘယ်သူတွေပါလဲဆိုတော့ Morris Collins ပေါ်ရင်းနေတော့ဆိုင်ရေးဆရာကြီးအဲ့ဒါပြီးတော့ Douglas မိုင်းမသေးတဲ့ရာဇဝဝင်ကြီးအဲ့ဒါပြီးတော့မမိုင်းမနေသွားတဲ့ Commissioner တွေအုပ်ချုပ်သွားတဲ့ပုဂ္ဂိုလ်တွေအများကြီးပဲဆက်တာအဲ့ဒါတွေက BBC ကအဲ့လောက်များများသူတို့လက်မခံဘူးတဲ့ခင်ဗျားတို့ကြမှာပဲလူတွေအများကြီးက response လာတယ်လေ It's free because the Lord Buddha's message တနည်းကြောကြကဘာပတ်ခဲ့တဲ့ဘုဟုတ္တအတွေ့အကြုံကသူ့ဘဝကိုတွန်းအားဖြစ်စေခဲ့တယ်။ကဘာလက်ခီးကပြန်လာပြီးမှဒုတိယသမီးနဲ့သားနှစ်ယောက်ကိုမွေးဖွားခဲ့ပါတယ်။အော်အဲကမ်းမှလာကြည့်လို့ရပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ဒီလိုအိမ်နောက်တာဝန်တွေကြားကပဲသူ့ရဲ့မပြီးသေးတဲ့ပညာရေးခီးကိုဆက်ရင်းနိုင်ငံရဲ့အကျိုးပြုလုပ်ငန်းတွေကိုလည်းသူတစ်ဖက်တစ်လမ်းက
လုပ်ခဲ့တယ်။ပြင်းပြန်သွားရောက်လေရောက်လေမျက်မှောက်ကြည့်တဲ့နိုင်ကြီးဒီတော့ကောင်းမိသားစုဝင်နေဖြစ်နိုင်ကြပါသည်။သာဓုသာဓုသာဓုအဲ့ဒါလေးရပြန်လာတဲ့အခါကျတော့ငါတိုင်းပြည်ငါလူမျိုးတွတ်တဲ့အောင်လုပ်မယ်ဘယ်လိုနည်းဖြစ်ဖြစ်လုပ်မယ်ဆိုပြန်လာလာချင်းအထက်တန်းပြတ်ဆီယာမကိုစစ်တွေမှာဝင်လုပ်တယ်လူမှုအဖွဲ့အစည်းအများကြီးမှာပါခဲ့အပြင်ဘုံပေါက်တာကျော်ဆိုတဲ့ပုဂ္ဂိုလ်ကြီးလက်နဲ့ချအောင်အဖွားနဲ့သူနဲ့မြေတားနဲ့ဆွေးနွေးခဲ့ဘူးတော့သူလက်နဲ့ချတယ်ဒီလိုသူမတူအောင်စူးစမ်းအထုံးမှုတွေကြောင့်ဘွဲ၆ခုကိုအရယူနိုင်ခဲ့ပါတယ်။အဲ့ဒီထဲမှာသာသနာပြုလုပ်ငန်းတွေအာသွန်ခွန်ဆိုင်လှုပ်ဆောင်တဲ့အတွက်နိုင်ငံတော်ကပေးတဲ့မဟာတတမဇောတိကဒဇဆိုတဲ့ဘွဲလေးပါဝင်ပါတယ်။ဒါပေမဲ့လည်းကံကြမ္မာရဲ့လိုင်းအပုံမှာသူလဲလဲကြခဲ့ဘူးတာပေါ့ပြန်လာတဲ့အခါကျတော့ပထမတော့ပြောလို့ရွှေလို့လင်းကားနဲ့အဲ့ဒါလဲပြီးရောဘဝတန်ရောမခံနိုင်တော့မခံနိုင်တဲ့ဟာအစိတ်တန်နှက်ခါတောက်တယ်အစိတ်တန်မသိဘူးတစ်ခါစလုံးဆောင်ဝင်ရောက်လာနောက်ပိုင်းကျတော့စွန်းလွန်းရောက်သွားတယ်စွန်းလွန်းဆရာတော်စီမှာဝိပဿနာတရားထိုင်ဖြစ်တယ်နော်စွန်းလွန်းအားထုတ်တဲ့ဤအဖြစ်နော်နောက်ထပ်ဘွဲ၆ခုရတယ်နော်အလုပ်လုပ်ရတယ်လုပ်သားကောလိမ်မှာစပြရတယ်ဘာသင်ရလဲဆိုတော့အင်္ဂလိပ်စာသင်တယ်သမိုင်းသင်တယ်ဒသနိကဗေဒသင်တယ်အဲ့ဒါပြီးတော့အားကစားသင်တယ် I went five times around the world I go around the world doing meditation exercise သူတန်50ကျော်မှာသာသနာပြုခရီးနဲ့နိုင်ငံရခြားတိုင်းပြည်တွေကိုလှည့်လည်သွားလာနေခဲ့တယ်အဲ့လိုပတ်နေခြင်း1996မှာသူခင်မွန်ဥပဒုတ်ဆုံးပါသွားခဲ့တယ်။လက်ရှိမှာတော့သူ့ဘဝတခြားသွားခဲ့တဲ့ခီးစင်တွေနဲ့ပတ်သက်ပြီးခီးသွားစာပေတွေသူဆောင်ပေးလို့ရေးသားထုတ်ဝေနေတယ်။ဘာမနာပြီကဘာငါးပါထပ်ပတ်တဲ့အချိန်မှာလင်းမြန်နဲ့ပတ်တာပါ။နော်အဲ့ကြတော့တက်ကစိုးကြီးတွေကခေါ်ပြီးတကယ်နေရာကောင်းကြီးတွေပေးပြီးကူတော့သူ့အသက်80ကျော်လာခဲ့ပြီ။ပကံမှာရှိတဲ့သူပိုင်တဲ့ဟိုတယ်မှာအလုပ်တွေလုပ်နေစေ။သာသနာပြုလုပ်ငန်းတွေနဲ့ပရာဟိတလုပ်ငန်းတွေကိုဆောင်ရွက်နေစေပါပဲ။များသောအားဖြင့်ဟိုတယ်ကရတဲ့ဟာကိုအဖွားရဲ့ဝန်ထမ်းလေးတွေဘာရင်းရတွေခိုင်းပေးပြီးတော့ဟိုတယ်စရိတ်ကိုအုံချပေးပို့တဲ့နာကိုအကုန်လှူပါတယ်။သူ့အသက်80နှစ်အရွယ်မော်တော်ဆိုင်ငယ်တစ်စီးနဲ့ကဘာပတ်ခဲ့တဲ့ဒေါ်တင်နေစိန်လိုအမျိုးသမီးကတော့ဒီနေ့တိုင်းမြမပြီမှာသူတယောက်တည်းရှိနေသေးပါပဲဆယ်ကျော်သက်အရွယ်မှာပဲကဘာပတ်နိုင်ခဲ့တဲ့ဒေါ်တင်တင်စင်ရဲ့ဘဝဖြတ်သန်းမှုတွေအကြောင်းကိုရှင်းသားခဲ့ကြရတာပါဒီစီစဉ်ကိုအားပေးနေတဲ့သူတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပြဖြိုးကျော်ပါ